ဘယ်လိုခံစားထားလဲဆိုတော့အိုက်တဲ့ character အတိုင်းမှာပဲပေါ့စီအောင်ဟိုအိုက်တဲ့အတိုင်းသရုပ်ဆောင်နဲ့အိုက်တဲ့အတိုင်းရှင်နေရအောင်ခံစားပြီးတော့ဟုတ်လုပ်ခဲ့တာဆိုတော့လေဟုတ်အဲအဲ့လိုပေါ့စီကတော့အကောင်းဆုံးလုပ်ခဲ့ရပါပဲဟိုအဆုံးဖြတ်ပေးမှာတော့ဒါတော့ပရိသတ်ရဲ့အပိုင်းဖြစ်သွားပြီပေါ့နော်ဟုတ်ကဲ့ရှင်ဟုတ်အခုဆိုတော့အာပေါ့စီကတော့အဲ့လိုတော့မမှန်ပါဘူးဘာဖြစ်လို့ဆိုတော့ဟိုဒီတစ်နှစ်လုံးကိုယ့်ထက်တော်တဲ့သူတွေကောင်းတဲ့သူတွေကအများကြီးပါအဲတခြားလူတွေတော့ပေါ့စီကဒီကားထဲမှာရစီခြင်းနဲ့တော်တဲ့သူတွေလည်းအများကြီးပဲဆိုတော့ဟုတ်ကဲ့ရှင်ဝစ်စာကတော့အကုန်လုံးတိုင်တိုင်မြင်မြင်ပဲဟိုကိုကိုရိုင်းလည်းလေးလာထားတာရှိရဲနောက်တစ်ခါကျတော့ဒါရိုက်တာတို့ကွန်နီတိုတို့အကုန်လုံးစုပြီးတော့တိုင်မြင်မြင်မီတင်တွေလုပ်ပြီးတော့တော့ဟုတ်ဝစ်ခဲ့တာဆိုတော့လေဟုတ်အရင်ကြီးတော့ဟိုခက်ခက်ခဲခဲတော့မရှိခဲ့ပါဘူးရှင်ဟုတ်အမင်းတို့ကတော့သူများတော့တကယ်မောင်နှမလိုပါပဲအဲ့ထက်မှဆဆနာနောင်းနေသူကလည်းပေါ့စီပိုက်ကြီးရဲ့ပုံတွေကိုလက်ပုံတွေရိုက်အဲ့လို Messenger တွေကနေပို့အဲ့လိုမျိုးကြီးနောက်နေကြဆိုတော့ဟိုသူနဲ့ကတော့တော်တော်ကြီးရင်းနေနေနေဟိုအိုက်တွန်းကတော့မောင်နှမရဲ့လို့နေခဲ့ပါတာဟုတ်အဲအထက်ကနေအပြင်ကတော့ဘယ်လိုပြောမလဲဟိုအပြင်ကတိုင်းလဲထပ်တူမညီနိုင်ဘူးအထက်ကတိုင်းလဲထပ်တူညာဒါပေမဲ့တချို့ဟိုနေမှုထိုင်မှုပုံစံလေးတွေကတော့ပေါ့စီရဲ့ character နဲ့ kait နေဟာလေးတွေရောအဲ့ character တွေမှာအများကြီးရှိပါတယ်ဟုတ်အာမောင်စီကြောင်ညာရိုက်မယ်နောက်တော့တလာပိုင်းကြားလို့ရှင်အမဟိုဇလန်တွဲရိုက်ဖြစ်မယ်ဟုတ်ကျွန်တော်ကတော့ပုံမှန်တိုင်းမှာပဲဟုတ်အဲဟိုဟာအမကြိုက်တဲ့ဇလန်ဖြစ်မယ် character လဲကိုလုံးနိုင်တဲ့ character ကိုနဲ့လိုက်ပတ်တဲ့ character ဆိုလို့ရှင်တော့ရိုက်ဖြစ်မှာပါဟုတ်အာဒီကားလေးကတော့ပညာပေးကားလေးဖြစ်တဲ့အတွက်ကြောင့်မလို့ဟိုကြည့်လဲကြည့်တဲ့နဲ့အကုန်လုံးကလည်းအရင်ကြိုးစားထားတဲ့ကားကောင်းလေးတကားမို့ဟိုဝါးဖြစ်ဖြစ်ကြည့်ပေးကြပါဦးဖန်ပေးကြပါလို့ပြောချင်ပါရှင်ဟုတ်ကဲ့ပါမောင်စီအတက်နိုင်ဆုံးအကောင်းဆုံးကြိုးစားပြီးတော့ဆက်လက်ပြီးဆက်တော့ပါမယ်ပြောချင်ပါရှင်ဟုတ်